ပါတယ် So again, we would like to continue our praises to God for giving us this wonderful time in which we can enjoy together in listening to important principles related to Welcome to the Family Seminar. ကျွန်တော်တို့ဒီမိသားစုကျိုးဆိုချင်း seminar မှာဆက်လက်ပြီးတော့တွားနိုင်ဖို့အတွက်ဖျားရှင်ခွင့်ပေးတဲ့အတွက် So the topic that I will be sharing to you this morning, the topic that I'm going to share to you this morning, ဒီမနေ့ကျွန်တော်တို့ပြန်လည်ဝင်ငှခြင်းတဲ့ခေါင်းစဉ်ကတော့ this is how to celebrate your church family. ကျွန်တော်တို့မိသားစုများနဲ့အတူဘယ်လိုအောင်ပွဲခံမလဲဆိုတဲ့အရာဖြစ်ပါတယ် Yes, we have provided them the ways on how they will be able to grow in their spiritual maturity, but there is a point in their life in which they need to also share their lives with the church. သူတို့ကိုဝိနည်းဆိုင်ရာမှာကြီးထွားဖို့လိုအပ်တဲ့အရာတွေကိုကျွန်တော်တို့လှုပ်ဆောင်ပေးတဲ့နောက်ပိုင်းမှာသူတို့ကိုယ်တိုင်အတင်းတော်လုပ်ငန်းမှာပါဝင်ပူးပေါင်းဖို့အဲ့ဒီတစ်ချက်လည်းလိုသေးတယ် And that event is what we call celebration with the newly baptized အဲ့ members. ဒီအချိန်ခါကတမယကိုကျွန်တော်အနေနဲ့ဘယ်လိုခေါင်းစဉ်တက်ချင်လဲဆိုတော့ပွဲခံခြင်းဖြစ်ပါတယ် Sometimes we forget this kind of activity in the church. ကျွန်တော်အတင်းတော်လုပ်ငန်းမှာဒီအောင်ပွဲခံခြင်းဆိုတဲ့ဒီလုပ်ငန်းကိုတစ်ခါတလေမိရောက်တတ်တယ် But when we have time celebrating with the newly baptized members, then this gives them an idea that they are really important to the church. ဆိုတော့အတင်းတော်မှာယုံကြည်သူအသက်တွေကိုကျူဆိုတယ်သူတို့နဲ့အတူအောင်ပွဲခံတယ်ဆိုရင်သူတို့စိတ်ထဲမှာဘာခံစားမလဲဆိုတော့ငါတို့ဟာဆိုရင်အရေးကြီးတဲ့အတင်းတော်မှာအရေးကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာသူတို့ခံစားမယ် They would feel that they are a real member of the family of God. တကယ်ပဲဒီအတင်းတော်မှာအရေးကြီးတဲ့ပုဂ္ဂိုလ်တွေမိသားစုဝင်တွေဖြစ်တယ်ဆိုတာသူတို့ခံစားမှာဖြစ်ပါတယ် They feel that they are recognized by the church as a very important person သူတို့ဘ in ယ် the လိုခံ church. စားမလဲဆိုတော့အတင်းတော်မှာသူတို့အတိကဒီအရေးကြီးတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုတာသူတို့ခံစားမှာဖြစ် And ပါ they တယ် would feel that they belong to the church. အတင်းတော်မှာပါဝင်မှုဆိုတဲ့ဒီပါဝင်မှုကိုသူတို့ခံစားရမှာဖြစ်ပါတယ် So there is a need to hold a celebration. Once we already have these newly baptized members in the church, then it's good if we can plan for a celebration of the church, inviting the newly baptized members as well as the members, the entire members of the church. ကျွန်တော်တင်းတော်အနေနဲ့အတင်းတော်ထဲမှာယုံကြည်သူအတိတ်ဝင်လာတဲ့တပြိုင်နဲ့သူတို့နဲ့သူအောင်ပွဲခံတဲ့ပွဲကိုလုပ်ပြီးဖို့နောက်တငယ်ချင်းတွေဖိတ်ဖို့သူတို့ကိုပါဝင်စေဖို့ဒါအရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ် So that's the area of our topic this morning. ဒီမနေ့မှာအဲ့ဒီကဏ္ဍကိုကျွန်တော်တို့ဆွေးနွေးလေ့လာသုံးသပ်သွားမှာဖြစ်ပါတယ် And before I start, I would like to call my companion from the Philippines to share a song. ကျွန်တော်မစခင်လေးမှာဖိလစ်ပင်းလာတဲ့ဆရာရဲ့ You know, ဆောင်ဖက်တွေကို they တချင်းတစ်ပုတ်ဆိုဖို့ They come all the way to the Philippines တောင်းဆိုချင်တယ် and they have spent so much. သူတို့အနေနဲ့ဖိလစ်ပင်းတွေအထိအဝေးလာတယ်အကုန်ကြလဲအများကြီးကုန်ကြခဲ့တယ်ဆိုတော့ And they have hidden talents, so we need to hear from them. And this is a sort of an exchange pulpit. So now we are giving them the time to share a message for us through song. အခုချိန်မှာကျွန်တော်ပလင်အလဲလဲလုပ်ပြီးတော့မှသူတို့ကိုတချင်းဆိုဖို့အခွင့်အခါပေးကြပါစို့ No one understands like Jesus. He's a friend beyond compare. Meet him at the throne of mercy. He's waiting for you there. No one understands like Jesus when the days are dark and grim. No one is so dear as Jesus. Cast your every care on Him.
understands like Jesus. Every woe he sees and feels. Tenderly he whispers comfort, and the broken heart he heals. No one understands like Jesus. When the days are dark and grim, no one is so near, so dear as Jesus. Cast your every care on Him. No one understands like Jesus. When they falter on the way, though you fail Him, sadly fail Him, He will pardon you today. No one understands like Jesus. When the days are dark and grim, no one is so near, so dear as Jesus. Cast your every care on Him. No one understands like Jesus. We praise the Lord for that wonderful song. So thank you, Mr. and Mrs. Punay, and also Sister Sarmiento. အမတမအောင်ပွဲကောင်းတဲ့ဒီတခြင်းအတွက်အထူးပဲကျေးဇူးတင်ပါတယ် That is an intermission song to break the monotony and also to help us understand who Jesus ခရစ်တော် is. ခရစ်တော်ဘယ်သူလဲဆိုတာ Did you enjoy the song? ဟုတ်ပါဒီတခြင်းကြိုက်တလား Yes, we enjoyed the song. I really enjoyed the song. ကျွန်တော်တို့ဒီတခြင်းကိုအမတမနှစ်သက်ပါတယ် To continue our lecture this morning, ဒီနေ့ကျွန်တော်တို့ lecture ပြန်လဲပြီးတော့ဆက်တော်ဖို့ရန်အတွက် again, it is very important that we need to have a celebration in the church together with the newly baptized members. ယုံကြည်သူအသစ်များနဲ့ကျွန်တော်တို့အတင်းတော်မှာပြန်လဲပြီးတော့ဒီအောင်ပွဲခံတဲ့ဒီပွဲကိုလုပ်ဖို့အမတမရည်စည်တဲ့အကြောင်း So we do not only provide them an avenues in which they will grow in the relationship with God, but we choose a day or maybe 2 occasions in which we ceremonialize their being a part of the church. အတင်းတော်မှာကျွန်တော်အားလုံးပါဝင်တယ်ဆိုတဲ့အာယုံကိုကျွန်တော်ရရှိဖို့ရန်အတွက်ခံစားချက်ဖြစ်ပေါ်လာဖို့အတွက်ကျွန်တော်နေ့ရက်တရက်ကိုရွေးချယ်ပြီးတော့မှဒီပွဲကိုပြုလုပ်ဖို့ဖြစ်ပါတယ် You know, as I have mentioned to you, when these newly baptized members is invited, or especially, I would like to use the word especially invited, during the celebration intended for them, you know, their feeling is really very great. ကျွန်တော်တို့ကဲတော့ပွဲလုပ်ပြီးတော့မှယုံကြည်သူအသစ်တွေနှစ်ချင်းခံခါစားအသစ်တွေကိုအဲ့ဒီပွဲမှာဖိတ်တဲ့ခါမှာသူတို့ခံစားချက်ကအထူးပဲ They would feel that they are very important in the church. အတင်းတော်မှာသူတို့ဟာဆိုအရေးကြီးပုဂ္ဂိုလ်ဖြစ်ကြောင်းကိုသူတို့ခံစားလာတယ် They would feel that they are a part of the church. အတင်းတော်မှာသူတို့ပါဝင်ပတ်သက်လာတယ်ဆိုတဲ့ဟာလည်းသူတို့ခံစားတယ် They would feel that they belong to the church. အတင်းတော်ဟာသူတို့ဟာဖြစ်တယ်ဆိုတဲ့ခံစားမှုလည်းသူတို့ခံစားလာတယ် And they would be happy. သူတို့ဟာဆိုရင်ပျော်ရွှင် And when they are happy and satisfied, for sure they will continue in their relationship with God, and also they will continue staying in the church. သူတို့ပျော်ရွှင်လာတဲ့အတင်းတော်မှာပျော်မြူးတဲ့အခါမှာ When သူ we တို့ဟာဆိုရင်အတင်းတော်မှာတည်မဲမယ်ခရစ်တော်နဲ့ဆက်သွယ်မှုလည်းပဲရန်တန်လာမှာဖြစ်ပါတ When ယ် we talk about celebration, the Bible has a lot of references.
ကျမ်းစာမှာပွဲနဲ့ပတ်သက်တဲ့အထောက်အထားတွေအများကြီးရှိတာတွေ့ရတယ် In fact, in the Bible, there are several calls for God's people to celebrate for specific reasons. ကျမ်းစာမှာတိကျတဲ့အကြောင်းတစ်ခုခုအတွက်ပွဲခံဖို့ရန်အတွက်လူတွေကိုဖိတ်ခေါ်တာအချက်လက်တွေအများကြီးရှိတယ် And I would like to share some of these special cases where God called for a special celebration. အထူးပွဲတော်အတွက်ဘုရားခင်ကအထူးလူတွေကိုဖိတ်ခေါ်တဲ့အကြောင်းအရာတွေကိုတချို့ဝင်ငါသွားမှာဖြစ်ပါတယ် For example, Sabbath celebration. ဥပမာဆိုရင်ကျွန်တော်တို့ဥပုသ်နေ့မှာကျွန်တော်တို့ဥပုသ်ဆောင်ခြင်း Leviticus 23:32 says, "The Sabbath it shall be to you a Sabbath of solemn rest, and you shall afflict your souls on the 9th day of the month at evening, from evening to evening, you shall celebrate your Sabbath." ဆိုတော့ဝတ်ပြုရာကျမ်းခန်းကျ23ငယ်30မှာနေဝင်တဲ့အချိန်ကနောက်နေဝင်တဲ့အချိန်ထိဥပုသ်နေ့ကိုအောင်ပွဲခံပြီးတော့အသုံးပြုသွားဖို့အားပေးထားတာတွေ့ရတယ် You know, this is a very special celebration because God is with His people. တရားအမတမ်းအထူးကျွန်တော်တို့ပွဲဖြစ်တယ်ဘာဖြစ်လို့လဲဘုရားခင်တူရဲ့လူတွေနဲ့အတူရှိတယ် Sabbath is a celebration of our salvation. ဥပုသ်နေ့ဆိုတာကျွန်တော်ကယ်တင်ခြင်းအတွက်အောင်ပွဲခံတဲ့နေ့တစ်နေ့ဖြစ်ပါတယ် Sabbath is a delight because of the freedom we receive from Jesus Christ. ခရစ်တော်နဲ့ရရှိတဲ့လွတ်ချင်းတရားအတွက်ဥပုသ်နေ့ဟာဆိုရင်ကျွန်တော်အောင်ပွဲခံမနေ့ဖြစ်ရ Sabbath is a celebration because it is a demonstration of God's deliverance from the bondage of sin. အပြစ်တရားကနေကြီးကျွန်ဘဝကနေကျွန်တော်ကိုကယ်နှုတ်တဲ့အတွက်ကြောင့်ဥပုသ်နေ့ဟာကျွန်တော်အဲ့ဒီအတွက်အောင်ပွဲခံတဲ့နေ့ဖြစ် That's why we consider Sabbath as a special day for His people. ဒါကြောင့်ဥပုသ်နေ့ဆိုတာဘုရားခင်လူတွေအတွက်အထူးနေ့ထူးနေ့မြတ်ဖြစ်ပါတယ် And there are more other benefits of celebrating the Sabbath, but we don't have time really to go into ဆို that. တော့တခြားဟိုစလင်ချက်တွေအများကြီးရှိတယ်ဒါပေမဲ့အားလုံးကိုကျွန်တော်တို့ဒီနေ့မှာပေါ်ပြနိုင်ဘူး And then also we have in the Bible the annual holidays, also a celebration. ကျမ်းစာမှာလည်းပဲတစ်နှစ်မှာတစ်ခါပွဲကြီးတဲ့ကျမ်းပါတဲ့ဟာတွေလည်းရှိတယ် You know, the Jewish people, they have annual holidays. ဆိုတော့ယူဒလူမျိုးတွေဟာဆိုရင်တစ်နှစ်မှာတစ်ခါဒီပွဲကျမ်းပါတဲ့အချိန်ခါရှိတယ် The book of Esther 9:20-21 will give us one specific example. အဲ့ဒါဝတ္ထုအခန်းကြီးကိုငယ်27မှာပုံပေါ်မှာတွေ့ရတယ် It says, "You shall keep it as a feast to the Lord for 7 days in the year. It shall be a statute forever in your generations. You shall celebrate it in the 7th month." And Mordecai wrote these things and sent letters to all the Jews near and far who were in the provinces of King Ahasuerus to establish among them that they should celebrate yearly the 14th and 15th days of the month of Adar. ဆိုတော့သူတို့ရဲ့အဒါဆိုတဲ့လမှာပေါ့နော်ဒီ9လရဲ့9ရက်လုံးယူဒလူမျိုးအားလုံးစုဆွေးပြီးတော့မှအောင်ပွဲခံဖို့အဲ့မှာအကြံဉာဏ်ပေးထားတာတွေ့ရတယ် So this gives us an idea that God's people in the past, they observe some celebrations. And the celebrations is not just once, but it's all throughout the year, and then it is cycled, repeated and repeated and repeated. ဒါကြောင့်တမန်ကျမ်းစာမှာကျဖျားခဲတွဲလူမျိုးတွေကိုအောင်ပွဲခံတဲ့ခါမှာတစ်ခါပဲမဟုတ်ပဲနဲ့ဒီတပတ်လုံးနောက်တစ်ခါထဲမဟုတ်ပဲနဲ့တစ်ခါပြန် repeat တစ်ချိန်တစ်ခါ To them, this is very important because this is to remind them about God's leading in their lives. သူတို့ဘဝတက်တာမှာဖျားခင်ကသူတို့ကိုပို့ဆောင်တယ်ဆိုတဲ့ဟာကိုသူတို့ကိုအတိအကျ remind လုပ်ဖို့ဖြစ်တယ် So another example, of course, was the rebuilding of the temple and the city of Jerusalem. နောက်တစ်ချက်နေ့ကတော့ယေရုရှလင်ဗိမာန်တော်ပြန်လည်တည်ဆောက်ခြင်းလုပ်ငန်းမှာလည်းသူတို့တွေ့ရတယ် So when the temple of Jerusalem was rebuilt, it was very important that they need to have a celebration. ဆိုတော့ဗိမာန်တော်ကြီးပြန်လည်တည်ဆောက်ပြီးတဲ့အခါမှာသူတို့အရေးကြီးတဲ့အောင်ပွဲခံမှုဒါကျွန်တော်တတ်မှတ်ထားတယ်တွေ့ရတယ် And the record is found in Nehemiah 12:27.
now at the dedication of the wall of Jerusalem, they sought all the Levites in all their places to bring them to Jerusalem to celebrate the dedication with gladness, both with thanksgiving and singing, with cymbals and strings, instruments and harps. နေဟမိမစာခန်းချစ်စနစ်နဲ့20ခွန်မှာယေရှုပြမန်တော်ပြစ်စီပြတော့ခါမှာအားလုံးဖိတ်ခေါ်ပြီးတော့အောင်ပွဲခံဖို့တချင်းဆိုဖို့ပျော်ပျော်ရွှင်ရွှင်နဲ့ကျေးဇူးတော်ချီးမွမ်းဖို့နော်နောက်ကျွန်တော်တို့ဒီတီးအမုံနဲ့အမျိုးမျိုးနဲ့အောင်ပွဲခံဖို့ရန်အတွက်ဒီမှာဖော်ပြထားတွေ့ရပါတယ် You know, if you are going to read this text, you will notice that the nature of celebration is something very special. ဆိုတော့ဒီအောင်ပွဲခံခြင်းရဲ့သဘောတရားတကယ်အထူးအခွင့်အခါအဲ့ဒါကိုဖော်ပြတာတွေ့ရ It တယ် says that they bring all the Levites from all their places, they bring them to Jerusalem just for this purpose. ဒီအောင်ပွဲခံဖို့ရန်အတွက်သူတို့မှာရှိတဲ့အဖိုးတန်တဲ့အရာတွေကိုသူတို့ဂျေရုဆလမ်ကိုယူသွားတာတွေ့ရတယ် You can just imagine the number of people going there for this celebration. ဒီအောင်ပွဲခံရမီလူတော်များများဟာဆိုရင်အဖွဲလိုက်တော့တာကျွန်တော်တို့စိတ်ကိုယဉ်လို့ရပါတယ် And there's the spirit of celebration. They said they do it with dedication, commitment, and gladness. စကတ်ချင်းနဲ့ဝမ်းမြောက်ဝမ်းသာနဲ့အဲ့ဒီပွဲကိုလှုပ်ဖို့ရန်အတွက်အဲ့ဒီစိတ်ထားကိုသူတို့မှာရှိတယ်ဆိုတော့တွေ့ရ And also with thanksgiving. ကျေးဇူးတော်ချီးမွမ်းခြင်းလည်းရှိတယ် And look at how they celebrate. They said it is with singing, it is with cymbals, it is with strings, instruments, and harps. All kind of musical instruments were used in celebrating that particular day. အဲ့ဒီအောင်ပွဲအထူးနေ့မှာဆိုရင်သူတို့အနေနဲ့အသေးအမုတ်အမျိုးစုံနဲ့လာပြီးတော့မှတချင်းဆိုတော့တီးခတ်တယ်ကတယ်အဲ့ဒါမျိုးပါတာတွေ့ရတယ် The same is true today. When we have newly baptized members who come to the church, then according to the Bible, that one soul is very precious in the sight of God. ဝိညာဉ်တလုံးကဲတင်ချင်းဟာဆိုရင်ဖျားခင်ရှိမောက်မှာအမတမတန်ဖို့ကြည့်တဲ့အတွက်ကြောင့်ထိုနည်း၎င်းကျွန်တော်တို့အားလုံးဟာဆိုရင်အောင်ပွဲခံပြီးတော့မှအတင်းတော်မှာပြုလုပ်ကြံပါဖို့အရေးကြီးတယ် Just imagine Jesus Christ coming to this world just for the sake of one who will accept him. အပြစ်သားတစ်ယောက်အတွက်ပဲနော်တခြားအများကြီးမဟုတ်ရင်တစ်ယောက်ကိုကဲတင်နိုင်မယ်ဆိုရင်တော့မှခရစ်တော်ဟာအဲ့ဒီအတွက်ဒီလောကမှာလာတယ်ဆိုတာ So one soul is very important to God. ဖျားအတွက်မှာဆိုရင်ဒီဝိညာဉ်တစ်လုံးဟာအမတမတန်ဖို့ရှိတယ် Can you remember the shepherd? When one was lost, then the shepherd went and looked for this lost sheep. ဆိုတော့တူးထိန်အနေနဲ့တူးတကောင်ပဲပြောက်တယ်ဒါပေမဲ့အဲ့ဒီတကောင်ကိုပဲကြံတဲ့69ကောင်ထားခဲ့ပြီးတော့အဲ့ဒါသူကရှောက်ဖွေနေတာ Can you remember the prodigal son? When the prodigal son was lost, when he came back, the father was happy, and then there was joy and celebration. ဖြုံးသေးတဲ့သားနော်မိုက်မဲတဲ့သားဟာဖခင်စီမှာအိမ်မှာပြန်လာတဲ့အခါမှာအမတမပျော်ရွှင်တဲ့ပွဲဥကြမ်းပါတယ်ဆိုတာကျွန်တော်တို့တတိထားမိပါတယ် So when one is converted, when one is reclaimed to the church deserves to have a joyful celebration. အဲ့တော့ကျွန်တော်ပြောဆုံးတဲ့အတင်းသားတွေပြန်လဲရှောက်ဖွေသူရှိတဲ့အခါမှာအတစ်တွေတူလာတဲ့အခါမှာအားလုံးပျော်ပျော်ရွှင်ရွှင်နဲ့သူတို့ကိုကျူဆူနှုတ်ဆက်တဲ့ပွဲကိုလုပ်ဖို့အတင်းတော်ထိုက်တန်လုပ်ဖို့ဖြစ်ပါ So it's very important, brethren, that if possible, if we have not done this, we will also apply this in our churches, that when there is one who is baptized, we will also establish a celebration day intended for the newly baptized as well as those who are reclaimed to the church. ဒါကြောင့်မလို့ကျွန်တော်အတင်းတော်ထဲမှာဝိညာဉ်တစ်လုံးတိုးတာပဲဖြစ်ဖြစ်ပျောက်ဆုံးတဲ့အတင်းသားတွေပြန်လဲခေါ်တွေ့တဲ့အခါမှာအတင်းတော်မှာထိုက်တန်နဲ့ကျွန်တော်ပွဲခံဖို့ဒါရည်ကြည်ပါတယ် Oh, maybe your question this morning is, Pastor, what are the ways to celebrate with the new believers as well as the တော့ reclaimed? ပါစတာရဲ့ကျွန်တော်တို့ဘယ်လိုနည်းစနစ်နဲ့ကျွန်တော်တို့အောင်ပွဲခံရမှာလဲဆိုပြီးတော့ I would like to share some. ဒါကြောင့်တချို့ကိုဝင်ငှချင်ပါတယ် There are many ways, but our time is limited. နည်းစနစ်ကတော့အများကြီးရှိတယ်တော့ကျွန်တော်အချိန် But I will suggest some ways on how we will be able to have celebration with our new believers
and also with our new reclaimed members to the ယုံကြည် church. သူအသစ်တွေနဲ့နောက်ကျွန်တော်တို့ပျောက်ဆုံးတဲ့အတင်းသားပြန်လဲပေါ်တွေ့တဲ့ဆွဲခေါ်နိုင်တဲ့အချိန်ကဘယ်လိုကျွန်တော်အောင်ပွဲခံမလဲဆိုတဲ့နေ့စနစ်ကိုတချို့ပေါ်ပြချင်ပါတယ် Of course, when we talk about welcoming them, we do not welcome them only during the celebration. We welcome them during the baptismal ceremony. ဆိုတော့ကျွန်တော်နေ့ချင်းခံတဲ့နေ့မှာပဲကြိုဆိုတာမဟုတ်ဘဲနဲ့နေ့ချင်းခံဖို့ရန်အတွက်အဲ့ဒီတင်တန်းပေးနေတဲ့ချိန်ခါမှာလဲသူတို့ကိုစစ်တိုက်ကျွန်တော်တို့ကြိုဆိုနှွေးထွေးမှုကိုပေးဖို့ဖြစ်ပါတယ် I believe with all my heart that the first welcome that we should extend to the newly baptized members is when they are baptized. ပထမဆုံးကျွန်တော်တို့အောင်ပွဲခံဖို့ဒီပွဲဟာဆိုရင်ဘယ်ကနေစရမလဲဆိုတော့သူတို့နှစ်ချင်းပေးတဲ့ချိန်မှာနှစ်ချင်းခံပေးတဲ့ခါမှာချက်ချင်းကျွန်တော်လုပ်ဖို့ဖြစ်ပါတယ် That's why it's very important that during baptism, all the church members should be there. At least, if all of us can attend, let us attend the baptismal ceremony because this is the official day of welcoming this new believer. အဲ့တော့ဒီယုံကြည်တော်တည်တွေကိုကြိုဆိုတဲ့အနေနဲ့ရှိသမျှအတင်းသားတွေဟာဆိုရင်အဲ့ဒီနှစ်ချင်းခံကနာမှာအဲ့ဒီနာမှာအားလုံးစုယုံရှိဖို့ရည်ကြည်တယ် The reason why you have the baptismal, what's this? We have here the baptismal pool right here. The purpose of that is during baptism, all of us can see, can participate, and then after baptism, we extend our warm welcome to the newly ဘာ baptized ဖြစ်လို့ကျွန်တော် members. ဖျားเจ้าအနောက်မှာနှစ်ချင်းခံထားရလဲဆိုတော့ယုံကြည်သူအတန်တအားလုံးကဒီအချင်းဟာကိုမြန်တွေ့ပြီးတော့နှစ်ချင်းခံပြတဲ့ခါမှာသူ့ကြိုဆိုတဲ့အနေနဲ့သူ့ကိုနှုတ်ဆက်ကြမယ်နောက်စကားပြောကြဖို့ဒီနှစ်ချင်းခံကိုဖျားเจ้าထဲမှာထားရခြင်းဖြစ်ပါတယ် Because baptism is very special. ဒါကြောင့်ဒီနှစ်ချင်းခံခြင်းဆိုတာအမှန်တမ်းခွန်ထူဖြစ်ပါတယ် It is compared to a wedding. အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဆန္ဒပြေဝ The believer is united with Christ Jesus. ယုံကြည်သူတွေဟာဆိုရင်ခရစ်တော်နဲ့အတူပေါင်းစည်းတဲ့အချိန်ခါသမယဖြစ်တယ် That's why in some churches, when there is baptism, they do not do it ordinarily. တချို့အသင်းတော်မှာဆိုရင်နှစ်ချင်းခံချင်းလုပ်တဲ့ခါမှာတမယိုးကြပုံစံနဲ့သူတို့မလုပ် You know, I was conducting an evangelistic crusade in Samar, it's far island of Manila. မနီလာဟိုးဝေးတဲ့ကျွန်းမှာစာပါဆိုတဲ့နေရာမှာဒီ evangelistic crusade ကိုပြုလုပ်တယ် And I was staying in a house where the husband was the only Adventist and the wife was very prejudiced to the Seventh-day Adventist Church. အဲ့မှာဆိုရင်ခင်ပွန်းတဲ့တူပဲ Adventist အတင်းတာဖြစ်ပြီးတော့သူ့ဇနီးတွေကဒီ Adventist ဆိုတခါတဲ့ဒီစံတန်တဲ့အမျိုးသမီးဖြစ်တယ် And I have to stay there for 2 weeks. အဲ့မှာဆိုရင်နှစ်ပတ်ကြာတူနေတယ် And I tell you, brethren, I was really very hesitant to stay in that house because the wife would not even talk to me. She would prepare the food, but after preparing the food, she would go and would never sit together with us during the mealtime. အဲ့ဒီအိမ်မှာနှစ်ပတ်လောက်နေရတာတော်တော်ခက်တယ်တဲ့မိန်းမဖြစ်တော့အတင်းတော်မနှင်းမြောက်တဲ့ခါကျတော့စားဖို့တောက်ဖို့တော့ပြင်ဆင်တယ်ဒါပေမဲ့ပြီးတဲ့ခါမှာသူအပြင်ထွက်သွားတယ်ဒီတိုင်းပဲစကားလည်းမပြောဘူးတဲ့ So I was praying to God, Lord, please help me to have connection with this lady so that I can talk, even if I cannot give Bible study, at least that prejudice of being to the Adventist, at least would, be minimal. ဆိုတော့ဆရာကြဘယ်လိုစတောင်းလဲဆိုတော့ကိုတော်ဖះလမ်းဖွင့်ပြတော်မူပါအမျိုးသမီးနဲ့စကားပြောနိုင်အောင်အမျိုးသမီးရဲ့ဒီအယူသီးမှု Adventist ပေါ်မှာအယူသီးမှုကိုရောချပြီးတော့သူနဲ့ Bible study ပေးနိုင်တဲ့တမန်ကျမ်းစာလေ့လာနိုင်တဲ့အဆင့်ရောက်အောင်ကိုတော်ဖះမဆပါဆိုပြီးတော့သူစတောင်းတယ် You know, I do not want to be staying in a family where one member doesn't talk, doesn't associate. You know, I am not comfortable with that. ဆိုတော့ရှိပိသားတင်းသားတွေနော်ဒီပျောက်ပါဖြစ်နေတဲ့နေရာဆရာမတဲချင်ဘူး So what I did, I worked with the son. ဆိုတော့ဘာ The လို့လဲ son ဆို was တော့ about 14 years old. သူ့သားနဲ့စပြီးတော့လှုပ်တယ်ဒီသားဟာဆိုရင်14နှစ် Okay, I play with the son,
အတူတော်ကတချင်းဆိုတယ် The son was, playing basketball. I also go and, join with him. တာဘတ်စကတ်ဘောဝတနာပါတယ်ဆိုအတူနဲ့ကစားတယ် And then the son was reading books. I also go and tell story. အဲ့မှာဆိုရင်သူတို့အတူတော်ကတာနဲ့ရောနော်ပြီးတော့ကစားတယ် And of course, during our conversation with the son get interested about the Bible. ကစားရင်စကားပြောရင်နဲ့တာဟာဆိုရင်ဆရာကြီးကိုစိတ်ဝင်စားလာတယ် So I invited the son, said, tonight is an evangelistic crusade. Will you join your father? Inviting you. And the son said, okay, I'm going. တာရဲ့ဒီညနေမှာကျွန်တော်တို့တရားဟောပွဲရှိတယ်တာလည်းလိုက်ပါလားအဖေနဲ့သူလိုက်ပါလားဆိုတော့ပြောတဲ့ခါမှာ And the son was there. I said, you stay in front. I want you to be special. I want you to listen. ခင်ဗျာအထူးဂုဏ်ပြုပါတယ်ဒီညရှိမှာပဲထိုင်ပါဆိုပြီးတော့ And I talk about the state of the dead. အဲ့ဒီချိန်မှာဆိုရင်ဘာအကြောင်းပြောလဲဆိုတော့တည်ချင်းလူတည်တဲ့အခါမှာဘာဖြစ်လဲဆိုတဲ့အကြောင်းဟောတယ် That the righteous will go to heaven. ဖြောင်းမတဲ့လူတွေကကောင်းကင်နိုင်ငံတက်မယ် And the unrighteous will go to hell. လူစုတွေဟာဆိုအပင်ငယ်ထဲမှာရောက်မယ် And the following morning, နောက်မနေ့ကျတော့ when we were eating, ကျွန်တော်စားနေတဲ့အချိန်မှာ I was surprised because the mother and the son was already there sitting. အော်ဆရာကောင်းတာသမင်းစားတဲ့စပွဲနာမှာတားနဲ့တွေ့အမေဟာအတူတကွာလာထိုင်လာတယ် And the son said, Pastor, Mama is here. Because when you preached last night, I told her about the topic, about you saying that the righteous will go to heaven and the unrighteous would go to hell. Now she has a question to you. ဆိုတော့အမေကိုဆရာကြီးကျွန်တော်ညမှာအမေကိုပြောပြတယ်ဆရာရဲ့တရားဟောချက်ကောင်းတဲ့လူတွေဟာကောင်းကင်နိုင်ငံမှာရောက်မယ်လူစုတွေဟာအပင်ငယ်ထဲမှာတော့အဲ့ဒါကိုအားလုံးအမေစီမှာ And the mother started speaking. ဒါနဲ့အဲ့ဒီအကြောင်းကျိုးတရားကြောင့်အမေဟာဆိုရင်ဆရာကြီးနဲ့စပြီးတော့စကားပြောလာတယ် And her question was, Pastor, if the Bible is true, that the righteous will go to heaven, how about my mother, who was a devout Catholic, would she be also be in heaven? ဆိုတော့တားပါမေးလာလဲဆိုတော့ဩဆရာကြီးဖြောင်းမတဲ့လူတွေကကောင်းကင်နိုင်ငံတက်သွားမယ်ဆိုတော့ကျွန်တော်ရဲ့အမေကရိုမန်ကက်သလစ်မှာတအားဆရာထက်တန်တဲ့အမေဟာဆိုရင်ကောင်းကင်နိုင်ငံရောက်ပါလား Oh, it was an opportunity now for me to give a Bible study while we were eating. ဆိုတော့စာရင်နဲ့ကျွန်တော်ဘာခွင့်ကြီးဖြစ်လာလဲဆိုတော့ကျမ်းစာသင်ပေးတဲ့အခန်းကဏ္ဍရောက်သွားတယ် And I see to it that my Bible study is just enough during the mealtime. ဆိုတော့စားနေတဲ့အချိန်ခါမှာပေးတဲ့ကျမ်းစာသင်တာဆိုရင်တော်တော် So လေးလုံလောက်တယ် at the conclusion of my Bible study during my mealtime, I would say, Sister, I want you to be during the mealtime tomorrow and also tonight to be there because we will continue the Bible study. အမေကျွန်တော်တို့စားနေတဲ့အချိန်ကမနေ့ပြန်มาလဲဒီလိုမျိုးတင်တန်းပို့ချနိုင်အောင်လာပါဝန်ပါဆိုပြီးတော့ဖိတ်ခေါ်လိုက်တယ် And then, by God's grace, this lady continued during our mealtime to be with me and also the son of Bible study. ဆိုတော့နောက်သမင်းစားတဲ့ခါတိုင်းမှာအင်ရှင်မဟာဆိုရင်ဆရာကြီးနဲ့သူလာထိုင်ပြီးတော့မှကျမ်းစာစကားဆွေးနွေးနိုင်တဲ့ And that Thursday evening before baptism, နေ့ချင်းမခံခင်ဂျာတပရိနေ့မှာ that lady said, Pastor, would you baptize me? အဲ့ဒီအင်ရှင်မကဘာပြောလဲပါစတာကျွန်မကိုနေ့ချင်းပေးပါလား If there are more things that I would like to learn from the Bible, you can just assign a pastor who is assigned here, or probably a layman, an elder, or a deacon who can help me. But Pastor, this coming Sabbath, I would like to join the baptism. လာမဲ့ဘုန်းကြီးမှာနေ့ချင်းခံမယ်တော့လည်းလည်းပဲကျမ်းစာသင်စာအများကြီးရှိတဲ့အတွက်ကြောင့်တာမန်တင်သားတယောက်ဖြစ်ဖြစ်အတယောက်ဆရာတယောက်ဖြစ်ခံပြီးတော့ကျွန်တော်ကိုဆီလွတ်ပါဆို Oh, I was very happy because this lady was very prejudiced. But now she says she is willing to be တ baptized. ကယ်တော့ဒီအရှင်မဟာဆိုရင်တကယ့်ကိုအယူသေးတဲ့ Adventist ကိုဒါပေမဲ့အခုကသူကနေ့ချင်းခံဖို့ပြောလာတဲ့အတွက်ဆရာကြီးအယံဝမ်းသာတယ် And also the son decided to be baptized. တားလည်းပဲနေ့ချင်းခံဖို့ဆုံးဖြတ်ချက်ချလာတယ် And then that Friday, အဲ့တော့အဖို့ဂျူနီယာမှာ the lady came and said, Pastor, what do I need to prepare about baptism? ဆရာကြီးရှင်မလာပြီးတော့အင်ရှင်မကကျွန်တော်တို့ဘာပြင်ဆင်ရမလဲနေ့ချင်းခံဖို့ဘာပြင်ဆင်ဖို့လိုတယ်ဆိုတော့လာပြောတယ်
I said, well, it's just a simple. I use the word simple. It's just a simple ceremony. ဒါကတော့ရိုးရိုးလေးပါပဲရိုးရိုးလေးအောင်ပွဲခံဖို့ပဲ But you know, the lady reacted and said, no, Pastor, this is not a simple ceremony. To me, this is a very special moment because now I am being connected with Christ Jesus. အာမင်အမျိုးသမီးကပြောလဲဆိုမဟုတ်ဘူးပါစတာအဲ့ဒါရိုးရိုးမဟုတ်ဘူးကျွန်မတော့အယံထူးခွင့်ကြီးဖြစ်တယ်ကျွန်မတော့အမတမကြီးမြတ်တဲ့ခွင့်ကြီးဖြစ်တယ်ဆို And then she said, Pastor, where is the baptism? ဒါနဲ့တော့ဘာပြောလဲဘယ်မှာနှစ်ချင်းခံပါလဲ I said, well, it's near it's near the port where the boats are coming. အာဒီ The wharf. Yeah. Yeah. ကာနာမှာဒီလှေတွေစိုက်တဲ့နော်ဒီကာနာမှာနှစ်ချင်းခံမယ် And he said, no, Pastor, I do not want to be baptized there. This is a special baptism, so I don't want to be baptized there. အဲ့ဒီနားမှာကျွန်မနှစ်ချင်းမခံချင်ဘူးဒါရိုးရိုးမဟုတ်ဘူးတကယ်ခွန်ထူဖြစ်တဲ့အတွက်ကြောင့်လုံးဝပဲအဲ့ဒီကန်ဆာနာမှာမလုပ်ချင်ဘူးတဲ့ And she said, Pastor, we will have it in an island. You know, that area has an island, just maybe 30 minutes boat ride, and that island is very nice. လှေနဲ့မိနစ်30ခန်းလောက်သွားမယ်ဆိုရင်ကျွန်းအမတမလှပါတဲ့ကျွန်းစုငယ်လေးတွေရှိတယ်အဲ့မှာပဲနှစ်ချင်းခံရအောင်တဲ့ And she said, but sister, you know, we have many church members who would like to join in that baptism, and then by going there, it's very expensive. ညီမရေကျွန်တော်တို့အတင်းသားတွေတော်များများနော်နှစ်ချင်းခံနေမှာပါဝင်မယ်နောက်ကျွန်တော်တို့ဟိုမှာသွားမယ်ဆိုရင်တော့အကုန်ကျတော်များမယ် And she said, Pastor, don't worry. I will hire all the available boats here to bring our church members to that island. I tell you. မပူနဲ့ပါစတာ Because- ကျွန်မအနေနဲ့ရှစ်သမျှအကုန်လုံးလှေတွေကိုငါပြီးတော့မှဟိုမှာသွားဖို့အတင်းသားအားလုံးကျွန်မတာဝန်ယူမယ် Because this lady is a very rich lady in the town. အဲ့ဒီမြို့မှာအဲ့ဒီအမျိုးသမီးကအမတမချမ်းသာကြွယ်ဝတဲ့အမျိုးသမီးဖြစ်တယ် So that morning, အဲ့ဒီမနေ့မှာ all the available boats အာ in the island were hired, and all the brethren went to witness the baptism. အဲ့မှာအဲ့ဒီကျွန်းမှာရှိတဲ့လေအားလုံးနော်တင်ဘောလို့ပြောပါစို့ရှိသမျှလေအားလုံးကိုငားရန်ပြီးတော့မှအားလုံးနှစ်ချင်းခံဖို့အတင်းတို့အတင်းသားတွေရောနှစ်ချင်းခံမယ်လို့ရောဟိုအဲ့ဒီကျွန်းမှာတွားကြတယ် But you know, before that baptism, again the lady asked me, Pastor, what would be our uniform? အဲ့ဒီအရှင်မတခါပြန်လာပြန်ပြီနှစ်ချင်းမခံခင်မှာဗာပြောလို့ဆိုပါစတာကျွန်တော်နှစ်ချင်းခံတဲ့အခါမှာကျွန်တော်ဝတ်စားဖို့ဒီဝတ်ဆင်ဖို့ရန်အတွက် uniform ပါဝတ်ရမလဲဆိုပြီးတော့လာမြ I င်ကြ said, Sister, it's only a simple dress, Sabbath dress, is already enough. ညီမရေယူလေးပဲဝတ်ပါအပေါ်နေမှာဝတ်နေကြယူလေးပဲရပါတယ် But she said, no, Pastor, this is a special baptism. We need to have a special dress. မဟုတ်ရဘူးပါစတာဒါအထူးခွင့်ဖြစ်တဲ့ကြောင့်ဝတ်စားစင်မှုလည်းအထူးလုပ်ရမယ်တဲ့ But sister, there are 52 souls to be baptized. We cannot afford to have the uniform. ဆိုတော့ညီမရေကျွန်တော်နှစ်ချင်းခံမဲ့လို့အယောက်90အားလုံးက special dress တောင်းဆိုဖို့ကတော့အဲ့ဒါမဖြစ်နိုင်ဘူးထင်တယ် Pastor, don't worry. I'll take care. I'll buy, or I will request the three tailors, so that tomorrow all of this baptismal robe will be ready, and then the baptismal candidates would မ have. ပူပါနဲ့ပါစာကျွန်မအားလုံး uniform ဝတ်စုံကိုဒီအထုတ်တဲ့ဆရာမရှိမှတော့အပ်ပြီးတော့မှမနေ့ပြန်ချက်တော့အားလုံးဝတ်ဆင်ရမယ်တာဝန်ယူမယ်တဲ့ Why this lady, her mind is baptism is special. ဒါကြောင့်ဒီအင်ရှင်မရဲ့စိတ်ထဲမှာနှစ်ချင်းခံချင်းဆိုတာအမတမအခွင့်ထူးလို့သူတတ်မှတ်တယ် So that morning of the Sabbath, we have baptism, and you can just imagine the beauty, the place, and the church members who were there, and the candidates for baptism were there, wearing the white robe, because they believe it is a special ceremony. ဒီမနေ့ကိုကျွန်တော်တို့မျက်စိထဲမှာနော်စိတ်ကိုယဉ်ပြီးတော့ခံစားနိုင်ပါတယ်အားလုံးနှစ်ချင်းခံတဲ့အားလုံး uniform လေးနဲ့ခြေတဲ့ပြီးတော့နှစ်ချင်းခံကြတယ် So baptism is very important, very special. ဒါကြောင့်မလို့နှစ်ချင်းခံချင်းဆိုတာအမတမအရေးကြီးတယ်အမတမအခွင့်ထူးဖြစ်တယ်
So it's very important that church members should be there. အတင်းသားအားလုံးနှစ်ချင်းခံတဲ့နေရာမှာရှိဖို့အရင်ကြီး Not only as a means of support, but it is a way of identifying with them and also extending our handshake of welcome to the newly baptized members. တမယုတ်ကြသူတို့ကိုပံ့ပိုးယုံမကောက်သူတို့ကျူဆွေယုံမကောက်သူတို့နဲ့အတင်းတော်မှာပိုးပေါင်းတဲ့ဒီ identity ပေါ့နော်သူတို့ခံစားလာအောင်နောက်သူတို့ကိုနှုတ်ဆက်ပြီးတော့သူတို့ဟာဆိုရင်အရေးကြီးကြောင်ကျွန်တော်တို့ပွဲခံဖို့ So after baptism, we should go there, extend our handshake of welcome, and then hug them if possible, and then express our joy, our congratulation, and also assuring them our prayer on that day of their baptism. ဆိုတော့နှစ်ချင်းခံပြီးတဲ့ပိုင်းမှာယုံကြည်သူအသက်တွေကိုကျွန်တော်ကျူဆူတဲ့နှုတ်ဆက်လေးနဲ့ဖြစ်နိုင်လို့ဆိုရင်လည်းဖက်ပြီးတော့နော်နန်းပြီးတော့လုပ်မယ်အဲ့လိုလုပ်ချင်တာဖြင့်သူတို့ဟာဆိုရင်ဒီအတင်းတော်နွေးထွေးတဲ့မေတ္တာသူတို့ခံစားဖို့ဖြစ်ပါတယ် And this is very meaningful to a newly baptized member. တရားဟာဆိုရင်အမတမအတိတ်ပဲရှိတယ်ဒီယုံကြည်သူအသက်တွေအတွက် When you are there, shaking their hands, praying for them, even shedding your tears for them, it is something very important to the newly baptized အဲ့ဒီ member. နေရာအရောက်သွားပြီးတော့မှသူတို့ကိုလက်နှုတ်ဆက်တယ်သူတို့တို့ဆူတောင်းပေးတယ်သူတို့ပိုးပေါင်းခြင်းစကားပြောခြင်းအရာအားလုံးဟာသူတို့အတွက်အမတမအတိတ်ပဲရှိတယ် So after welcoming them in their baptism, we go now to the church. ကျွန်တော်နှစ်ချင်းခံချင်းကိစ္စပြောတဲ့အခါမှာအခုအတင်းတော်ကိစ္စသွားကြပါစို့ The rule is we need to officially welcome them in the church. ဒီအခန်းကဏ္ဍမှာတော့ဒီယုံကြည်သူအသက်တွေကိုတရားဝင်အတင်းတော်ထဲမှာနွေးနွေးထွေးထွေးကြိုဆိုဖို့ဖြစ်ပါတယ် So during their baptism, it is an individual welcome. နှစ်ချင်းခံတဲ့ချိန်ခါမှာနှုတ်ဆက်ခြင်းဟာဆိုရင်ကိုယ်စီကိုယ်ကတယောက်စီကိုကျွန်တော်ကြိုဆိုတာဖြစ်တယ် In the church, အတင်းတော်ထဲမှာ during တော့ that Sabbath, after the baptism, this is what we call corporate welcome, a church welcome. နှစ်ချင်းခံပြတဲ့ခါမှာအတင်းတော်ထဲမှာပြင်ဝင်ပြတော့သူတို့ကိုပြန်ကြိုဆိုခြင်းဟာဆိုရင်သူတို့ကိုပြန်ပြီးတော့ပိုးပေါင်းပြီးတော့အာရပါရကြိုဆိုနှုတ်ဆက်ခြင်းဖြစ်ပါတယ် So all newly baptized members are officially welcomed by the church where they belong. Because sometimes what happens, there is what we call mass baptism. And when there is mass baptism, sometimes they belong to the different churches. So that Sabbath, after their baptism, the members where they belong, they should be officially welcomed by the church. အခါရကျွန်တော် mass baptism လုပ်တဲ့ခါမှာနှစ်ချင်းခံတဲ့ပုံကိုယ်ရဲ့အတင်းတော်တည်တည်ရနေဖြစ်တယ်အဲ့ဒီဟာမျိုးမှာလည်းပဲကျွန်တော်တို့အားလုံးကအတင်းတော်ကကြိုဆိုတဲ့အကြောင်းကိုကောင်းအောင်မနှစ်ချင်းခံပြတဲ့ခါမှာအတင်းတော်ထဲမှာကြိုဆိုပွဲကိုလုပ်ဖို့အရင်ရည်ကြည့်တယ် When we do this in the church, welcoming them officially in the church, or we call this corporate welcome, this is a way of affirming and recognizing them as now newly member or a new member of the church. အတင်းတော်ထဲမှာပိုးပေါင်းပြီးတော့ဒီကြိုဆိုမှုလုပ်တဲ့ခါမှာသူတို့ကိုကျွန်တော်ဘယ်လိုလုပ်ချင်းဖြစ်လဲဆိုတော့ခုချိန်အစားပြီးတော့တိုင်ဝင်အတင်းသားဖြစ်ပါပြီဆိုပြီးတော့သူတို့ကိုအတိပြုတ်ချင်းအတိမတ်ပြုတ်ချင်းဖြစ်ပါတယ် You know, this is very important. အဲ့ဒါအရင်ရည်ကြည့်တယ် Because if you do not have this kind of ceremony, even if they are members, sometimes they say, oh, I'm not recognized as a member. ဘာဖြစ်လို့ရည်ကြည်လဲဆိုတော့ခါရနှစ်ချင်းခံပြတဲ့ခါမှာဒါမျိုးမလုပ်တဲ့ခါမှာသူတို့ဘယ်လိုခံစားငါအတင်းသားဖြစ်ပေမဲ့ငါ့ကိုသူတို့အတိမပြုတ်ပါဘူးဆိုပြီးတော့အဲ့ဒီခံစားချက်လေးယုံကြည်သူအသက်တွေမှာရှိတယ် So that official welcome of the church is actually a way of helping them understand. Oh, they will say, I am really recognized by the church. I am now affirmed by the church as really a member of this church. အဲ့လိုတရားဝင်အတင်းတော်ထဲမှာပြန်လဲပြီးတော့ welcome လုပ်တဲ့ခါမှာသူတို့ဘယ်လိုခံစားလဲဆိုအော်တကယ်ပဲကျွန်တော်ကိုအတိမတ်ပြုတ်တယ်ကျွန်တော်တကယ်အတင်းသားဖြစ်လာတယ်ဆိုတဲ့ခံစားချက်ဝမ်းသာမှုကိုသူတို့မှာပီတိဖြာတယ်ဆိုတွေ့ရပါတယ် And then, in order to make that more meaningful to them, it's good that during this welcome, they need to be what? To be issued certificate of church membership. အဲ့ဒီ welcome အတင်းတော်မှာကြိုဆိုတဲ့အခါမှာကျွန်တော်တို့ဘာပြရမလဲဆိုတော့သူတို့ကိုဒီနှစ်ချင်းခံလက်မှတ်နော်
လက်မှတ်အသင်းတော်ထဲမှာဝင်တဲ့လက်မှတ်ကိုပေးဖို့အရန်ကြီးကြည့်တယ် So the church should prepare a certificate of church membership. အဲ့တော့အသင်းသားဖြစ်တဲ့လက်မှတ်ကိုအသင်းတော်အနေနဲ့ကြက်ကြက်နက်နက်စီမံထားဖို့အရေးကြီး The တယ် mission should prepare this certificate of church membership as a template and then distribute this to the churches. ဆိုတော့ကျွန်တော်တို့ဒီဟာကို mission အနေနဲ့ကောင်းကောင်းမွန်မွန်ကာကနာလုပ်ပြီးတော့မှနှစ်ချင်းခံပေးစံသူတို့ကိုတခါလေပေးဖို့ So that when there are baptism, immediately the church can just ask, your pastor can just ask the template, and then they will be the one to fill that up. အဲ့မှာဆိုရင်တာမန်တင်တာတွေဖြစ်ချင်းဒီ certificate မှာလိုအပ်တဲ့အချက်လက်တွေကိုဖြစ်ဆိုပြီးတော့အတဲဥစ္စာအနေနဲ့တခါလေသူတို့ကိုပေးနိုင်ဖို့အရေးကြီးတယ် You know, they have a different feeling if they are really given a certificate of membership. ဆိုတော့ကျွန်တော်တို့ဒီဟာမျိုးလုပ်တဲ့အခါမှာဆိုရင်သူတို့ရဲ့စိတ်ထဲမှာထူးခြားချက်ဖြစ်ပေါ်လာတယ် So the church must really prepare. ဒါကြောင့်အသင်းတော်ဟာဆိုရင်ပြင်ဆင်ရမယ်ဒီအတွက် Because when they can see that the church is already prepared in that welcome ceremony, they will say, oh, I am really important. ဆိုတော့အသင်းတော်တက်တက်နက်နက်ပြင်ဆင်မှုလုပ်တယ်ဆိုတာယုံကြည်သူအသစ်တွေတွေ့တဲ့အခါမှာကျွန်တော်ဟာဆိုရင်အသင်းတော်မှာတကယ့်ကိုအတိမတ်ပြုတယ်ဆိုတာသူတို့ခံစားလာမယ် And then to make it more meaningful, it is also important that during the ceremony, then they are asked to pledge a commitment to the church. အဲ့ဒီတာမန်တဲတာဖြစ်ချင်း certificate ကိုပေးတဲ့နောက်ပိုင်းမှာသူတို့ကိုပြန်လဲစက္ကအနံချင်းနော်ဂတိဝန်ခံပြီးတော့ပြန်လဲစက္ကအနံချင်းစူတောင်းပေးခြင်းကိုကျွန်တော်လုပ်ရမယ် Again, the mission should prepare a template of this pledge of commitment. အဲ့ဒီစက္ကအနံတဲ့ခါမှာဖတ်ကြားဖို့ဂတိဝန်ခံချက်လုပ်ဖို့ရန်အတွက်ဒီစာသားတွေတောင်မှကျွန်တော်တို့ mission အနေနဲ့ So it's good if the mission will be able to frame the wordings of this commitment pledge. ဒီ commitment pledge ဂတိဝန်ခံချက်မှာဘာဒီဂတိဝန်ခံခိုင်းမယ်ဆိုတဲ့စာသားတော်မှဂဂနာနာစီမံခန့်ခွဲပြီးတော့ရေးရမယ် The commitment that they will be faithful to the church. စက္ကနာမောကတော့အသင်းတော်ပေါ်မှာတစ္ဆာရှိဖို့ဖြစ်တယ် The commitment that they will continue reading the Bible. သူတို့အနေနဲ့ကျမ်းစာဖတ်ခြင်းအရာမှာဆက်လက်ပြီးတော့ဖတ်ပါမယ်ဆိုတဲ့တစ္ဆာရှိမှုကို The လည်းပါတယ် commitment that they will continue to obey the Ten Commandments. ပြည့်တဲ့တော်ဆက်ပါကိုလုံးဝနာခံယူမယ်ဆိုတဲ့စက္ကနာမှုဖြစ်တယ် The commitment that they will continue to return their tithes and also give their offerings. အလုံငွေနဲ့ဆက်ပုရပုနဲ့အသင်းတော်ပံ့ပိုးမယ်ဆိုတဲ့ဂတိဝန်ခံချက်တွေဖြစ်တယ် The commitment that they are going to continue studying the spirit of prophecy. ဒီဝိညာဉ်တော်စာပေကိုလည်းပဲဆက်လက်ပြီးတော့ဂဂနာနာလေးလာမယ်ဆိုတဲ့ဂတိဝန်ခံချက်တွေဖြစ်ရမယ် The commitment that they are going to stay in the church. အသင်းတော်ထဲမှာပဲဆွေးမယ်ဆိုတည်တန့်စွာဆက်လက်နေထိုင်မယ်ဆိုတဲ့စက္ကအနံချင်းမျိုးဖြစ်ပါတယ် Brethren, and study shows that church members who had this pledge of commitment stay longer in the church than those baptized members who did not have pledge of commitment. ဒီလိုမျိုးစက္ကအနံချင်းဂတိဝန်ခံချက်ကိုလှုပ်တဲ့အသင်းသားတဲ့နှစ်ချင်းခံပြီးတော့မလှုပ်တဲ့အသင်းသားရဲ့ဟာအများကြီးကွာခြားမှုရှိတယ် Because if you have a pledge of commitment, then when there are problems that will happen, when you are almost to go out from the church, you remember that pledge of commitment, that you are pledging it not only to the church, but you are pledging it to God. ဆိုတော့ဒီလိုမျိုးဂတိဝန်ခံချက်လုပ်တဲ့အခါမှာအသင်းတော်ကိုဂတိဝန်ခံချက်လုပ်တာမကောက်ဘူးဖျားပေါ်မှာဖြစ်တဲ့အတွက်ကြောင့်စုံစမ်းတဲ့ဆက်ချင်ဝင်လာတဲ့အသင်းတော်ထဲကနေဆွလွတ်ဖို့စိတ်ဆန္ဒရှိတဲ့အခါမှာပြန်တတိယပြီးတော့မှအဲ့ဒီဟာကအသင်းတော်ထဲကိုပြန်လဲဟောဆောင်တာတွေ့ရတယ် So it is a reminder to them when there are problems, when there are challenges, and when they're about to leave the church, they are being reminded because of their commitment to the church and their commitment to God. အဲ့ဒီဂတိဝန်ခံချက်ကသူတို့အသင်းတော်ကိုဆွလွတ်တော့မယ်ပြဿနာရင်ဆက်လိုက်တဲ့အခါမှာပြန်လဲပြီးတော့တတိပေးတယ်ငါဆိုရင်ဖျားနဲ့ဂတိဝန်ခံချက်ရှိတယ်အသင်းတော်နဲ့ဂတိဝန်ခံချက်ရှိတယ်ဆိုတဲ့အတိတရားဝင်လာစေတယ်ဆိုတွေ့ရတယ် So it's very, very important that during this welcome, this pledge of commitment, certificate of membership, this should be issued to or be done to the church, or to the church members, newly baptized members. ဒီနှစ်ချင်းခံလက်မှတ်ပေးတာနဲ့ခုနကတော့ဂတိဝန်ခံပြီးတော့စက္ကန့်နံချင်းအမတမအရေးကြီးတယ်ဆိုတော့တွေ့ရတယ် So this is one way to welcome
the newly baptized အဲ့တော့ members. ယုံကြည်သူအသစ်တွေကိုကြိုဆိုတဲ့နေ့စနစ်တနည်းပဲဖြစ်ပါတယ် Now we will go to the celebration as a way of welcome. အဲ့တော့ကျွန်တော်ခုပွဲကျင်းပတဲ့ဟာကိုဆက်လက်တွားကြပါစို့ You know, Jesus is a welcoming God. ခရစ်တော်ဟာဆိုကြိုဆိုတဲ့နေရာမှာအမှန်တမ်းတော်တဲ့ပုဂ္ဂိုလ်ဖြစ်တယ် And Jesus can always notice the need of people. ခရစ်တော်ဟာလူတွေရဲ့လူအပ်ချက်တွေကိုအမြဲတမ်းမှတ်မိတဲ့ပုဂ္ဂိုလ်ဖြစ်တယ် And he knows the need of everybody. ခရစ်တော်ဟာလူတိုင်းရဲ့လူအပ်ချက်ကိုသိတဲ့ဘုရားဖြစ်တယ် That's why the song says, no one understands like Jesus. ဒါကြောင့်တခြင်းမှာဘာပြောလို့ဆိုခရစ်တော်ကဲတော့နားလေတတ်တဲ့ပုဂ္ဂိုလ်မရှိဘူးဆို Because he understands that every new believer in the church needs to be what? They needs to be integrated and assimilated into the church. ယုံကြည်သူအသစ်တွေဟာအသင်းတော်ထဲမှာပူးပေါင်းပါဝင်ပတ်သက်ဖို့ခရစ်တော်အလိုရှိတယ်ဒါခရစ်တော်သိတယ် And Jesus noticed that. အဲ့ဒါကိုခရစ်တော်ဟာသိတယ်ဆိုတော့တွေ့ရပါတယ် Someone has described the gospel of Jesus as the gospel that Jesus ate good food with bad people. so ခရစ်တော်ရဲ့အင်္ဂရိတရားလုံးငန်းဆိုတာလူတွေနဲ့အတူရောင်းတော့ပြီးတော့အစားတောက်ခြင်းကိုဆိုလိုတယ် Why Jesus ate good food with bad people? Because in his ministry, he always celebrate with the publicans, with those that are against the will of God. ဆိုတော့လူတွေအမြန်မှာတော့လူစုတွေနဲ့အတူရောင်းတော့ပြီးတော့စားတောက်တယ်ဆိုတာဒါဖခင်ရဲ့အလိုတော်ဆန့်ကျင်တာပဲဆိုပြီးတော့ပြောတယ်လို့ရှိတယ် That's why Jesus Christ was criticized because he was eating with the publicans. ဒါကြောင့်ခရစ်တော်သူများဆွဆွဲတယ်ဟာတော်ဆွဲခွန်ခံတယ်နဲ့အတူစားတာပဲ Why? Because he wanted to celebrate with these people. Or they call it bad people. ဘာဖြစ်လို့လဲဆိုတော့ဒီလူစုတွေနဲ့လည်းပဲတွက်နေနဲ့အောင်ပွဲခံခြင်းတဲ့အတွက်ကြောင့်ဖြစ်ပါတယ် In fact, Jesus' first miracle occurred at the wedding feast. ခရစ်တော်ပထမဆုံးလုပ်တဲ့ဒီထင်းများမင်္ဂလာပွဲမှာ So frequently was Jesus seen eating and drinking that the religious leaders accused him of being glutton and wine bibber. ဘာသာရေးခေါင်းဆောင်တဲ့ခရစ်တော်ကိုဆွဆွဲတယ်နောက်တော့လူတွေနဲ့လူစုတွေနဲ့အားလုံးရောတော့ပြီးတော့စားတယ်တောက်တယ်အဲ့လိုဆွဆွဲတာခံရတယ် Because Jesus always noticed the social need of people. ဘာဖြစ်လို့လဲဆိုခရစ်တော်ဟာဆိုရင်လူတွေရဲ့ဒီလူအပ်ချက်ကိုအမြဲတမ်းအမှတ်ရတဲ့အတွက်ကြောင့်ဖြစ်ပါတယ် So when we do celebration in the church together with the new believers, this is now addressing the social need of every newly baptized member. ကျွန်တော်တို့ယုံကြည်သူအသစ်တွေနဲ့ပွဲလုပ်တဲ့အခါမှာတတိထားဖို့အတွက်သူတို့တယောက်စီရဲ့လိုအပ်ချက်နော်အဲ့ဒါကျွန်တော်တို့တတိထားဖို့လိုအပ်ပါတယ် This social celebration is a way also of recognizing them, affirming them, and this is a way also of helping them be integrated or assimilated into the church. အသင်းတော်ထားမှာသူတို့ကိုဝန်ပန်တရာနဲ့ကြိုဆိုမကားပဲနဲ့အသင်းတော်ထဲမှာသူတို့ပူးပေါင်းပါဝင်ဖို့စုစည်းမှုအဲ့ဒါအားလုံးဟာဆိုရင်ဒီအောင်ပွဲခံတဲ့ထဲမှာသူတို့ပုံဖော်ဖို့ဖြစ်ပါတယ် So in this celebration, ဒီပွဲမျိုးမှာဆိုရင် of course, the point is we always share. We start with the material things. ကျွန်တော်တို့ဒီကြိုက်တော်လို့ရတဲ့ပစ္စည်းနဲ့စတယ်နော်အတူတကွမြတ်ဝေခံစားပြီးတော့တုံးဆွဲနိုင်တဲ့အစားတောင်းနဲ့စတယ် There is a saying that the easiest way to man's heart is through his stomach. ဆိုတော့လူတွေရဲ့စိတ်နှလုံးကိုဆွဲယူနိုင်ဖို့အလွယ်ဆုံးနည်းလမ်းကတော့ထမင်းဖြစ်ပါတယ် So before anything else happen, the ceremonies that would take place, it is important that there should be what? Eating together. ဆိုတော့ဒီပွဲမျိုးမစမီမှာအတူတကွစားတောက်ခြင်းအမှုကိုပြုဖို့အရေးကြီးပါတယ် So the church must prepare and then really prepare food. Or if the church is not able, probably you can organize a potluck so that there is something to provide to the newly baptized members. ကျွန်တော်တို့အတင်းတော်ပြင်ဆင်ရမယ်အတူတကွမေ့ဆုံစားပွဲတွေဘာတွေကျွန်တော်ပြင်ဆင်ရမယ်ယုံကြည်သူအသစ်တွေကိုကျွန်တော်တို့ဒါ
မိတ်ဆက်တဲ့အနေနဲ့လုပ်တဲ့အခါမှာဒီ potluck တွေကိုကျွန်တော်တို့လုပ်ဖို့အရေးကြီးပါတယ် So we consider this as a family banquet. ဒါကိုကျွန်တော်တို့မိသားစုစားတောက်ပွဲဆိုပြီးတော့ခေါင်းစဉ်တက်ချင်ပါတယ် And everybody should be invited, လူသားအားလုံးကျွန်တော်ဖိတ်တဲ့နယ် especially the newly baptized members should be invited because the focus of this celebration is for the newly baptized and also for the reclaimed ဒီပွဲဟာ members. ဆိုရင်အထူးသဖြင့်ကျွန်တော်တို့ယုံကြည်သူအသစ်တွေအတွက်ပြမထားပြလို့တဲ့အရာဖြစ်တဲ့အတွက်ကြောင့်မိသားစုတွေယုံကြည်သူအသစ်မိသားစုအားလုံးဖိတ်ခေါ်ဖို့အရေးကြီးပါတယ် And also all the people who you help in the evangelistic, if there was evangelism conducted, all the people who participated should be invited. ကျွန်တော်တို့တရားပွဲမှာပါဝင်တဲ့လူအားလုံးကိုလည်းဒီအောင်ပွဲမှာပါဝင်ဖို့ဖိတ်ခေါ်ရမယ် Invite also the church, the board members, the church board members. ကျွန်တော်တို့ church board member အားလုံးကိုဖိတ်ခေါ်ရမယ် And then of course there should be food. အဲ့မှာတော့စားတောက်ပွဲရှိရပါလိမ့်မယ် If it is a potluck, invite everyone to prepare a menu. ဆိုတော့လူသားအားလုံးဖိတ်ခေါ်ပါသူတို့ကိုယ်တိုင်လည်းပဲပြင်ဆင်ဖို့ Divide the menu into different groups. ဆိုတော့အမျိုးမျိုးကျွန်တော်တို့အဖွဲ့လိုက်ခွဲပြီးတော့မှ And then make sure that everyone will bring the food. ဆိုတော့လူသားအားလုံးကအစားတောက်ယူလာဖို့ You know, we have one incident in Ayas where we have a potluck. That Sabbath, during that potluck, we found out that there was only one menu, rice. တခါဖြစ်ဖို့တဲ့အာယာစ်မှာဖောက်လက်လို့တဲ့ခါမှာတကယ်တကယ်စားဖို့ဖြစ်လာတဲ့ခါမှာမင်းတို့နော်စားတောက်ပွဲရအမေတွေကတမယ်ပဲရှိတယ်ဘာပဲရှိလဲဆိုတော့သမင်းပဲရှိတယ် Imagine, one menu, rice only. And then another layman came, he was bringing juice. အနာဒီလေမန်တောက်လာတယ်သူကဒီတိတိဖြောက်ကြီးယူလာတယ် And others bring their plates and spoons only, no food. တခြားလူတွေကတော့ပကံနဲ့ဇွန်းနဲ့ပဲတဲလာပြီးတော့မင်းတို့ကအမေကသမင်းပဲရှိနေတယ် What kind of celebration if there is only one menu, rice, and then others, they bring their plates and also their spoons and also their forks? Nothing. ဘယ်လိုမျိုးပွဲမလဲတော့မသိဘူးအဲ့မှာဆိုရင်တမယ်ပဲရှိတယ်နောက်ပကံနဲ့ဇွန်းနဲ့ပဲရှိတယ် So everybody must prepare. Everybody must contribute, no matter how simple they တ are. န်တာတဲ့အားလုံးကတမယ်မဟုတ်ရင်တမယ်ပါအားလုံးပြင်ဆင်ပြီးတော့ယူလာကြဖို့ဖြစ်တယ် And in this celebration, make sure that the newly baptized members and the newly reclaimed members should have the special place. ဆိုတော့အဲ့ဒီချိန်ခါမှာတတိထားဖို့ဟာယုံကြည်သူအသစ်တွေနဲ့အသင်းသားတွေပြန်လဲဆွဲယူနိုင်တဲ့ဒီအသင်းသားတွေကိုအထူးဒီစပွဲခင်းပြဖို့တည်တန်းစားခိုင်းဖို့ Okay, so they're special. They are located in a special place. ဆိုတော့အထူးတမထားတဲ့နေရာကျွန်တော်လုပ်ပြဖို့ဖြစ်ပါတယ် And then sitting next to them are the spiritual guardians. If you have spiritual guardians, sitting next to them are the spiritual guardians. သူတို့နဲ့အတူသူတို့ဘေးနားမှာထိုင်ပြီးရင်အတွက်သူတို့ရဲ့ဝိနည်းဖခင်တွေဆောင်ရှောက်ပြီးမဲ့ပုံကိုယ်တွေတခါတည်းမဆက်ပြီးတော့သူတို့ကရောင်းတော့စားခိုင်းဖို့ဖြစ်တယ် And if possible, the church can prepare name tags for the newly converted church members. အဲ့တော့ယုံကြည်သူအသစ်တွေကိုသူတို့အတွက် name card ပေါ့နော်နာမည်လေးခတ်လေးလုပ်ပြီးနိုင်ရင်ပိုကောင်းတယ် The purpose of this is so that everybody will be able to know them by name. အဲ့လိုမျိုးနာမည် name card တက်ခြင်းအပြင်တာမန်တင်တာအားလုံးကသူတို့နာမည်ကိုသိသွားဖို့ဖြစ်တယ် Because it is possible that there are other friends, spiritual friends who come, those that are invited that they know that they don't know about these newly baptized members or ဆိုတော့ reclaimed တခြား members. အဲ့ဒီကျွန်တော်တကယ်ချင်းအများကြီးဖိတဲ့အတွက်ကြောင့်သူတို့ဟာနာမည်မသိတဲ့ခါမှာဒီ name card ရှိတဲ့ခါမှာသူတို့အားလုံးကဒါဘယ်သူလဲဆိုတာယဉ်နေမှုရှိဖို့ Or if possible, the church can prepare t-shirts for them with the same color. ဆိုတော့ဖြစ်နိုင်လို့ရှိရင်ယုံကြည်သူအသစ်တွေအတွက် T-shirt တွေထုတ်ပြီးဖို့နော်ကာလာလေးအတူတူ That is if the church is able. ဒါကတော့အသင်းတော်ရဲ့လုပ်ငန်းလုပ်ဆောင်ဖို့ဖြစ်ပါတယ် But if not, no worry. So long as they are located in a very special place. ရှာခဏလေးသူ battery အကောင်တော့ It's okay you have to look and go up It's Does okay. it work? It's okay. I Okay, think it's the okay. same. Okay. So you, and then once they're already there, what you are going to do is
in this welcome to the family banquet, you have to plan for an orientation program for them. ဆိုတော့အဲ့ဒီစားတောက်ပွဲမှာမိသားစုမိတ်ဆွေစားတောက်ပွဲမှာ orientation ပေါ့နော်ဒါပြုလုပ်ဖို့ရည်ကြည်ပါ In this orientation program, you have to give a brief summary of the beginning of the church. ဆိုတော့ဒီအနေငယ်ပြန်လဲတုံးတက်တဲ့နေရာမှာကျွန်တော်တို့ရဲ့အသင်းတော်ရဲ့အစကိုကျွန်တော်တို့ပုံဖော်ဖို့ရည်ကြည်တယ် The purpose of giving a brief history of the church, beginning of the church, is to help these newly baptized members understand that the church, the Seventh-day Adventist Church, is not just a man-made church, but this is God's organized church. အသင်းတော်ရဲ့နောက်ခံတမိုင်းကိုကျွန်တော်ပြောဖို့ရည်ကြည်တဲ့ချက်ကသူတို့ကအသင်းတော်ကဘယ်လိုမျိုးအသင်းတော်လဲဆိုတာနားလေပြီးတော့မှဒီအသင်းတော်ကဖခင်ရဲ့တတ်မှတ်ထားတဲ့အသင်းတော်ဖြစ်တယ်ဆိုတာသူတို့သိသွားဖို့ရည်ကြည်တယ် And in this orientation program, it is good to help them understand the level of our organization, from the church to the mission, and then to the union, and then to the union to the general conference, to let them understand how we work as a church. အသင်းတော်ကဘယ်လိုဖွဲ့စည်းတည်ဆောက်လဲဆိုတာကို local church ပြီးတော့ mission ပြီးတော့ union ပြီးတော့ division ကျွန်တော်ဌာနချုပ် GC အထိဒီဖွဲ့စည်းတည်ဆောက်ပုံကိုလည်းသူတို့နားလည်ဖို့လိုအပ်တယ် Of course, you do it before or you do it after the dinner. ဆိုတော့ကျွန်တော်တို့မစားခင်ဖြစ်ဖြစ်စားပြီးတဲ့နောက်ဒီညနေစာတုံးဆွဲပြီးတဲ့နောက်ပိုင်းမှာပဲဖြစ်ဖြစ်ကျွန်တော်ပြုလုပ်ဖို့ဖြစ်ပါတယ် And then after telling them about the organizational structure of our church, it's now also important to orient them about our mission. That's why if you have a video about our mission to the world, it's very important. ဆိုတော့ကျွန်တော်တို့ဒီအသင်းတော်ဖွဲ့စည်းပုံကိုဖော်ပြပြတဲ့နောက်ပိုင်းမှာအရေးကြီးတဲ့အချက်တစ်ချက်ကအသင်းတော်ရဲ့တာသနာလုပ်ငန်းအကယ်၍ဒီလုပ်ငန်းကိုဗီဒီယိုတို့ဘာလို့ရိုက်ထားတာရှိတယ်ဆိုရင်အဲ့မှာသူတို့ကြည့်နိုင်အောင်ဗီဒီယိုပြပေးပါ The very purpose of this is to help newly baptized members and reclaimed members understand that our focus as a church is actually mission. ဘာဖြစ်လို့လဲဆိုတော့ယုံကြည်သူအသစ်တွေဟာကျွန်တော်ရဲ့ပြစ်မှတ်ထားတဲ့အသင်းတော်လုပ်ငန်းဟာတာသနာလုပ်ငန်းဖြစ်တယ်ဆိုတော့သူတို့တခါတည်းသူတို့အုံနောက်ထဲမှာရိုက်ထည့်ဖို့ဖြစ်ပါတယ် And then this orientation also includes the expectation of the church to the newly baptized and reclaimed members. အသင်းတော်ကယုံကြည်သူအသစ်တွေကိုဘယ်လိုမျှော်လင့်လဲဆိုတဲ့သူတို့အသင်းတော်ရဲ့စီမံကလနာကိုလည်းကျွန်တော်ပြောပြ And ဖို့ these expectations, now probably the elder or the pastor will tell to the newly baptized members and the reclaimed members, say, our expectation in the church is for you to grow in your spirituality. ဆိုတော့အသင်းအုပ်ဒီအသင်းလူကြီးပဲဖြစ်ဖြစ်တယောက်ကနေပြီးတော့သူတို့ကိုပြောပြပြီးတော့မှကျွန်တော်တို့အသင်းတော်နဲ့ခင်ဗျားတို့ကိုမျှော်လင့်တဲ့အချက်ကတော့ယုံကြည်ခြင်းအားမှာဝိနည်းရဲ့တက်တာမှာကြီးထွားဖို့မျှော်လင့်တယ်ဆိုပြီးတော့ Not only to grow in your spirituality, but also to abide in the unity of the church. ဝိနည်းရဲ့မှာကြီးထွားရင်တန်တာမကဘဲနဲ့အသင်းတော်မှာစုယုံပြီးတော့မှအသင်းတော်မှာတစ္ဆာရှိဖို့ဒါလည်း The church should also be involved in the ministry and mission of the church. အသင်းတော်ဟာဆိုရင်ကျွန်တော်တို့တာသနာလုပ်ငန်းမှာလုပ်တဲ့အတွက်အဲ့ဒီလုပ်ငန်းမှာပဲပါဝင်ဖို့ပြောပြရမယ် Our expectation at a church, you as a being new member and reclaimed members, is to continue returning your tithes and giving your offerings. ဆိုတော့အသင်းတော်မျိုးလင့်ချက်ကဒီအသင်းတော်မှာပို့ပေါင်းပါဝင်နေပြီဖြစ်တဲ့အတွက်ကြောင့်အလုံးငွေအဖြစ်တော်ကောင်ဆေဖို့တဖို့အဖြစ်တော်ကောင်အသင်းတော်ပြန်လဲပံ့ပိုးဖို့ဖြစ်တယ်ဆိုပြီးတော့ပြောပြရပါမယ် We want you to be faithful to the 10 commandments. ပြည့်တော်ဆေပါပေါ်မှာတစ္ဆာရှိမှုလဲကျွန်တော်ပြောရမှာဖြစ်ပါတယ် We want you to study the spirit of prophecy always. These are the expectations အသင်းတော်အနေ of the နဲ့ church. တင်တို့ကိုမျှော်လင့်တာကဝိညာဉ်တော်စာဆောင်ကိုပုံမှန်ဖတ်ပြီးတော့ခံယူဖို့ဖြစ်တယ်ဆိုတာကျွန်တော်ပြောပြရမယ် So that's the orientation after the banquet, after the dinner. ဆိုတော့စားတောက်ပြီးတဲ့အခါမှာဒီလိုမျိုးကျွန်တော်တို့ orientation တွေအခြေခံအုံးမြစ်တွေကိုချပေးဖို့ဖြစ်ပါတယ် And then after that, there is also a program, a special program. အဲ့ဒီနောက်ပိုင်းမှာအထူးအစီအစဉ်တွေကျွန်တော်တို့ပြုလုပ်နိုင်ပါတယ် We will have a sort of an interview to each of these newly baptized members. တို့နဲ့သူတို့တယောက်စီကို interview လုပ်ဖို့ဖြစ်တယ် And here are the questions for interview. interview လုပ်ဖို့ရန်အတွက်အမည်အဖြစ်ဒါဒီအမည်
တချို့ရှိတယ် The purpose of the interview is to clarify their mind about their membership in the church. အသင်းဝင်ဖြစ်ခြင်းအတွက်သူတို့စိတ်ထဲမှာရှင်းရှင်းလင်းလင်းဖြစ်ဖို့ဖြစ်ပါတယ်ရွေးချက်က Okay, this is one of the interview questions. From your experience thus far, what made you choose to join this church? စင်တမျိုးမှာဘယ်လိုမြင်နိုင်လဲဆိုတော့ဘယ်အရာကဒီအသင်းတော်နဲ့ပူးပေါင်းဖို့ရန်အတွက်ခင်ဗျားကိုလှုပ်ဆောင်ပေးတယ်လဲ This question is very important ဒီမိခွန်းအရင်ရေးကြည့်တယ် because the church will be able to understand why they joined the church. အသင်းတော်အနေနဲ့လည်းပဲဘာဖြစ်လို့သူဟာဆိုရင်သူမဟာဆိုရင်ဒီအသင်းတော်ကိုလာရောက်ပူးပေါင်းတယ်လဲဆိုတဲ့အကြောင်းရင်းကိုနားလည်ဖို့ရည်ကြည်တယ် And from the reason of joining the church, based on the reasons of joining the church, then the church now can plan what is best approach so that this reason can be what? Can be met. သူရဲ့အသင်းတော်ကိုလာရောက်ပူးပေါင်းတဲ့အကြောင်းကျိုးတရားပေါ်မှာသူ့ကိုဘယ်လိုပြုစုရမလဲဆိုတဲ့ကျွန်တော်တို့ idea ကိုကျွန်တော်ရရှိနိုင်မှာဖြစ်ပါတယ် And then here is another interview, another question that you will ask. ဒီ interview မှာကျွန်တော်မိခွန်းထုတ်နိုင်တဲ့အချက်တစ်ချက်ကတော့နောက်တစ်ချက်ကတော့ The church will ask, what do you hope to see in the next 6 months during your experience here at church? ဒီအသင်းသားအနေနဲ့ပေါင်းတင်ပြတဲ့နောက်ပိုင်း6လလောက်ကြာတဲ့အခါမှာခင်ဗျားဘာတွေဖြစ်ဖို့မျှော်လင့်တယ်လဲ Now you're asking the expectation of the newly baptized members and the reclaimed members. What are their expectations to the church? ဆိုတော့ဒီအသင်းတော်မှာသူတို့ဘာမျှော်လင့်ချက်ရှိလဲဆိုတာသူတို့မြင်ဖို့အရေးကြီးတယ် When the church members know the expectation of these newly baptized or reclaimed members, then they will see and then they prepare for it. ဆိုတော့အသင်းတော်အနေနဲ့သူတို့ရဲ့မျှော်လင့်ချက်အသင်းတော်ပါမှာသူတို့ရဲ့ထားရှိတဲ့မျှော်လင့်ချက်ကိုနားလည်ပြီဆိုရင်ဒီယုံကြည်သူအသက်အတွက်တော်ကောင်ပျောက်ဆုံးတဲ့အသင်းသားပြန်လဲတွေ့ရှိတဲ့လူအတွက်တော်ကောင်ကျွန်တော်တို့ဘယ်လိုပြုစုရမလဲဆိုတာနည်းစနစ်ကိုကျွန်တော်တို့တည်ဆောက်နိုင်မှာဖြစ်ပါတယ် And then to the reclaimed members. ဆိုတော့ This is a very special question to the reclaimed members. ကျွန်တော်တို့အသင်းသားဖြစ်ပြီးတော့တော်နဲ့ပျောက်ဆုံးတဲ့လူပြန်လဲခေါ်ဆောင်တဲ့အခါမှာဒီပုံကိုယ်တွေလဲ This is the question. This is the question. Atro What mi have been the best and the worst church experience you have had? အသင်းတော်ထဲမှာအကောင်းဆုံးနဲ့အဆိုးဆုံးခင်ဗျားခံစားရတဲ့ဘဝကဘာလဲဆိုတာကျွန်တော် Because the reclaimed members were backsliders. They went out from the church. And it is possible that they had bad and good experiences in the church. ဆိုတော့သူတို့ဟာဆိုရင်တခြင်းတစ်ခါတော့အသင်းတော်မှာရှိခဲ့ဘူးတယ်ပြန်ထွက်တယ်အခုပြန်လာတယ်ဆိုတော့သူတို့မှာအကောင်းနဲ့အဆိုးအ And တူ the တူရှိတယ် church will learn from the best experience and will try to avoid the bad experience so that the experience will never be repeated again. ဆိုတော့ဒီပြန်လဲထွက်ခွာတဲ့ကိစ္စမျိုးမဖြစ်အောင်သူတို့ပြောပြချက်အပေါ်မှာအသင်းတော်အနေနဲ့အကောင်းဆုံးအဖြေကိုရနိုင်တယ် Oh, if we know what were the bad experience of this newly reclaimed, then the church, okay, will not hope it will not happen again. အခုကျွန်တော်တို့အသင်းပျောက်ဆုံးတဲ့အသင်းသားတစ်သူ့ရဲ့ခံစားချက်ဒီလိုမျိုးဖြစ်တယ်ဆိုတော့ဒါမျိုးမဖြစ်အောင်ကျွန်တော်တို့ကတခါတည်းအကောင်းဆုံးပြုစုပြုထောင်နိုင်မှာ Another question that we are going to ask them is, what kind of talents do you have that you could share with others? တခြားအသင်းသားတွေနဲ့ဝင်ကလှုပ်ဆောင်သွားနိုင်တဲ့ခင်ဗျားမှာဘာရည်ရွယ်ဘာစွမ်းရည်ရှိလဲဆိုတော့မရဘူး The purpose of this question is to find out what are their gifts, spiritual gifts, what are the talents, so that you as a church can use these talents for the work of God. ဒီမိခွန်မရချင်းရချက်ကတော့ဒီအသင်းသားတွေရဲ့ဝိညာဉ်စုကြည်ကိုတည်တဲ့ခါမှာသူတို့ဝိညာဉ်စုကြည်အတိုင်းသူတို့ကိုနေရာပေးပြီးတော့အတုံးချနိုင်ဖို့ဖြစ်တယ် Another question is, what do you do for a living? What do you do when you are not doing that? ကျွန်တော်တို့အသက်ရှင်နေထိုင်ယုံကြည်ခြင်းအမှာအသက်ရှင်သွားလာနေဘာလို့မလဲဘာမလုပ်ရမလဲဆိုတဲ့ဟာလဲကျွန်တော်တို့မိခွန်ထုတ်ရမှာဖြစ် The very purpose of this question is to help the church understand what is the occupation, how they survive in their lives, so that we will be, if there is a need to help them, we will be able to extend our help to ချင်း them. ရချက်ကကျွန်တော်တို့ယုံကြည်သူအသက်တွေရဲ့လုပ်ငန်းပါလဲအသင်းတော်အနေနဲ့သူတို့ကိုပိုးပေါင်းပြီးတော့မဆားနိုင်တဲ့နေစနစ်ပါဖြစ်မလဲဆိုတာကိုကျွန်တော်တို့နားလည်နိုင်တဲ့အတော့ချက်တစ်ခုဖြစ်ပါတယ် You know, one of the reasons why
newly church members, newly baptized church members go out from the church is because of their living. The work and their work demands that they have to work on Sabbath. ယုံကြည်သူအတိတ်မြတ်မကျမ်းမှာပြန်လဲထွက်အတင်းတော်ထမ်းနေပြန်ထွက်ရခြင်းအကြောင်းရကသူတို့ရဲ့လုပ်ငန်းကိုင်ငန်းကြောင့်အခက်အခဲကြောင့်ဖြစ်တဲ့တွေ့ရတယ် So, by asking this question, we will be able to know what are their challenges in their work, and if there is a need to help them, then the church is prepared to help them. ဒီလိုမျိုးမိချင်းအဖြစ်ယုံကြည်သူအတိတ်မှာသူ့ရဲ့အသက်တာဒီအသက်မွေးကြောင့်သူ့ရဲ့အခက်ခဲပါလေအခက်ခဲကိုကျွန်တော်ဘယ်လိုဖြေရှင်းပြရမလဲဆိုတဲ့အတင်းတော်အနေနဲ့အဲ့ဒီနည်းစနစ်ကိုနားလည်နိုင်ဖို့ဖြစ်တယ် Another question that we are going to ask, which is for the benefit of the church, is how did you hear about the Adventist Church? နောက်တစ်ခုမိခွန်းအင်တာဗျူးမှာမြင်ရမယ့်မိခွန်းကတော့ဒီမျော်လင့်ခြင်းအတင်းတော်အကြောင်းကိုခင်ဗျားဘယ်လိုနည်းနဲ့ကြားသိရလဲဆိုတာ You know, this is beneficial to the church because through this, the answer of this will help us see, oh, these are the good strategy, good approach on how we are going to reach others, because this approach was able to reach these newly baptized members. သူကြားသိရတဲ့နည်းစနစ်ဟာဆိုရင်ကျွန်တော်နားလည်တဲ့ခါမှာသိတဲ့ခါမှာအော်ဒါဒီနည်းစနစ်အတွက်သုံးဝင်နေဆိုရင်နောက်တယောက်အတွက်ကျွန်တော်ချင်းကပ်တဲ့ခါမှာတခြားပုဂ္ဂိုလ်အတွက်ဒီနည်းစနစ်ကောင်းတယ်ဆိုတာကိုသူ့ရဲ့အဖြေကနေကျွန်တော်အတင်းတော်အနေနဲ့သိရှိနားလည်သွားဖို့ဖြစ်တယ် So those are important questions that we Yeah, ask them during the celebration. အင်တာဗျူးမှာကျွန်တော်မြင်နိုင်တဲ့အရေးကြီးတဲ့မိ And မိခွန်းဖြစ်တယ် then close the banquet with a prayer, Now- appreciating to everybody who attended the welcome to the family banquet. မိသားစုစားတော့ပွဲမှာနောက်ဆုံးကျွန်တော်ဆုတောင်းခြင်းနဲ့အဆုံးသတ်မယ်ပါဝင်လာတဲ့လူအားလုံးပေါ်မှာကျေးဇူးတင်စကားပြောဖို့ဖြစ်ပါတယ် And now make a declaration that you all now belong to the family of God. နောက်ကြည်ညာမှုတစ်ခုလုပ်ပါတဲ့အခုချမ်းအစားပြီးတော့မှခင်ဗျားတို့အားလုံးကအတင်းတော်ပဲတကယ်အမှားခံအတင်းသားဖြစ်ပါပြီဆိုပြီးတော့မှကြည်ညာပါ That this banquet is just a symbol of the great banquet in heaven. ဒီမိသားစုစားတော့ပွဲဟာဆိုရင်ပုံဆောင်မှုတစ်ခုဖြစ်တယ်တနေ့ကျရင်ကျွန်တော်မိသားစုအားလုံးကောင်းကင်နိုင်ငံမှာခရစ်တော်နဲ့အတူစားတော့မယ်ဆိုတဲ့ပုံဆောင်ပါတယ် The pastor maybe can have a closing remarks by saying, "Brethren, this is a special banquet." ကျွန်တော်ပါစတာအနေနဲ့နေကုန်းချုပ်စကားကိုပြောဖို့เนาะအရေးကြီးပါတယ်အချိန် And we are happy that we are having this banquet now as a family of God. နောက်ကျွန်တော်မိသားစုအနေနဲ့ဒီလိုမျိုးမိသားစုစားတော့ပွဲလုပ်တာဖြစ်ပါတယ် But we are looking forward to that great banquet in heaven. တော်တော်များလည်းပဲတို့ဒီအနေပြီးတော့မှတာ၍ကြီးမြတ်တဲ့မိသားစုစားတော့ပွဲကောင်းကင်နိုင်ငံကိုကျွန်တော် Where all of us are there. ကျွန်တော်အားလုံးကအဲ့မှာရောက်သွားမှာဖြစ်ပါတ And ယ် Jesus Christ is there sitting. ခရစ်တော်ကျွန်တော်တို့အတူနေထိုင်မှာဖြစ်ပါတ And ယ် He is all welcoming us to the great and wonderful place in heaven. အဲ့ဒီနေမှာကြီးမြတ်တဲ့မိသားစုစားတော့ပွဲမှာခရစ်တော်ကျွန်တော်အားလုံးကိုကြိုးဆူနှုတ်ဆက်မှာဖြစ်ပါတယ် So thank you and God bless you this morning. အားလုံးကျေးဇူးတင်တယ်ဖျားခင်အနေနဲ့တင်တို့အားလုံးကိုကောင်းချီးမွန်ချပေးပါစေအာမင်